မော်ပရိသတ်ကြီးမင်္ဂလာညချမ်းလေးပါခင်ဗျာကျွန်တော်တို့ရဲ့မော် channel ကနေညစဉ်တင်ဆက်ပေးနေကြဖြစ်တဲ့ပရလောကဇာတ်လမ်းတွေကိုတင်ဆက်ပေးသွားတော့မှာပဲဖြစ်ပါတယ်ဒီညတင်ဆက်ပေးမယ့်ပရလောကဇာတ်လမ်းကတော့ဆုံးမကြီးနဲ့လူသူတော်မောင်ဆန်းကောင်းဆိုတဲ့ပရလောကဇာတ်လမ်းကိုတင်ဆက်ပေးသွားတော့မှာပဲဖြစ်ပါတယ်မြမမိုးလေးရမြမဟပ်ပန်နေနဲ့မြမရိုးရကတ်တုန်ဇာတ်လမ်းကောင်းလေးတွေကမှကြည့်ကြည့်နေဆိုတဲ့ပရိသတ်ကြီးတို့ကဖြေမီမာကာတွန်းချန်နယ်ကနေမြန်မာကာတွန်းဇာတ်လမ်းကောင်းလေးတွေကိုတင်ဆက်လုပ်ပေးနေပါပြီ။ဒါကြောင့်ဖြေမီမာကာတွန်းချန်နယ်ကိုလည်း Subscribe လုပ်ထားဖို့မေးနေအောင်နော်။ဖြေမီမာကာတွန်းချန်နယ်ရဲ့ link လေးကိုတော့အောက်က description မှာထည့်ပေးထားပါတယ်ခင်ဗျာ။ဒါလာရွာမှာဘွားတင်ဆန်းဆိုတဲ့ဘွားကြီးတယောက်နေထိုင်နေဘွားတင်ဆန်းကအသက်အားဖြင့်80ကျော်လောက်ရှိပေမဲ့ပုံမှန်တရံက80ကျော်လောက်ထိအိုစားနေတယ်လမ်းတော့ရင်လည်းခါခိုင်နေမလို့တောင်မိုးတစ်ချောင်းကအမြဲတမ်းစောင့်ထားရတယ်အဲ့ဒီဘွားကြီးကမျိုးရိုးဆန်ဆန်ဆုံးပညာတဲ့မျိုးရိုးဖြစ်ပြီးတော့ရွာသူရွာသားတွေကလည်းသူ့ကိုကြောက်တာကတချောင်းပြဿနာမဖြစ်ချင်တာကတချောင်းကြောင့်သူ့မားနဲ့ဝေဝေးကနေရှောင်ရှားကြတယ်ဘွားတင်ဆန်းကကြောထောက်နောက်ခံလို့မရှိပေမဲ့ဘိုးဘွားလက်ထက်ကပြေးလေတာကြောင့်စူဆောင်ထားတာလေးနဲ့ပဲသုံးဆွဲတယ်။ကြွားသားတွေကသာအဆက်အဆံမလုပ်ပေမဲ့သူကတော့လိုက်လုပ်တယ်။သူများမခေါ်ပဲရှောင်သွားရင်တော့သူကလိုက်ခေါ်တယ်။အဲ့ဒီကြွားမှာအသက်အားဖြင့်20ကျော်ကျော်အရွယ်ရှိတဲ့မောင်ဆန်းကောင်းဆိုတဲ့လူသူတော်လေးတယောက်လည်းရှိတယ်။မောင်ဆန်းကောင်းမှာမိဘတွေမရှိတော့လို့ခွန်ကြီးကျောင်းမှာနေတယ်။မောင်ဆန်းကောင်းအသက်9နှစ်ရွယ်တဲ့ကမိဘတွေက9ဆိုင်နဲ့လေမောက်လို့တိတ်ဆုံးနေရတယ်။အဲ့ရွာကရွာအကျောင်းဆရာကခေါ်ယူပြီးတော့မွေးစားခဲ့တယ်။မောင်ဆန်ကောင်းကငယ်စဉ်ကတည်းကထူးခြားမှုတွေနဲ့ပြည့်စုံနေတဲ့ကလေးတစ်ယောက်ဖြစ်ပြီးတော့မွေးတဲ့ကလေကြီးမူကြီးငှက်လေးနဲ့ကြားခဲ့တယ်။မွေးပြီးတနိုင်လောက်နေတော့လာကြတယ်။မိဘရဲ့လက်ထက်မှာနေတုန်းကတိတ်ပြီးမထူးခြားပေမဲ့မိဘတွေတည်တော်ရင်နောက်ပိုင်းမှာပို့ပြီးတော့ထူးခြားလာတယ်။အိမ်မက်ထဲမှာအရန်ကိုကြီးညိုဝဲကောင်းတဲ့ရဟန်းတစ်ပါးကလည်းမောင်ဆန်ကောင်းစီကိုမကြခဏလာတယ်။အစကတော့မောင်ဆန်ကောင်းလူတွေလို့ဝတ်စားပေမဲ့တနေ့မှာမောင်ဆန်ကောင်းအိတ်နေချိန်မှာထထတကလေးဗျာဆေးရတော်ဒီတစ်ခါလာတာတကလေးကိုပြောစားရှိလို့ပဲတင်ပါဗျာမနေ့ဖြန်ကစားပြီးတော့တကလေးအပေါ်ဖြူအောက်ဖြူနဲ့ခေါင်းပေါင်းအဖြူဝတ်ပြီးတော့နေတိုင်းတက်တက်လို့စားရမယ်ဘာဖြစ်လို့လဲဖေ။ဒကာလေးကဆရာတော်တို့လိုဖက်ရလန်းကိုကြွားမြက်မဲ့ပါရမီရှင်ပဲ။တင်ပါဖေ။တပီတော်လိုက်တာပါပဲ။အေးကွယ်သာဓုသာဓုသာဓု။အဲ့လိုပြောပြီးဆရာတော်ကပြောက်ကွယ်သွားတယ်။နောင်နေမနက်ကစပြီးတော့မောင်ဆန်ကောင်းတယောက်လည်းဝိဖြူစင်ချင်နဲ့ဖြစ်သွားတယ်။ငယ်စဉ်ကတည်းကမောင်ဆန်ကောင်းကိုဆရာတော်ကအစွမ်းသက်ထည်တွေပေးထားတယ်။အဲ့ချိန်ကစပြီးတော့မကောင်းတဲ့မိစ္ဆာမှန်သမျှကိုနှိမ်နှင်းနိုင်တဲ့ဆရာလေးတစ်စုဖြစ်လာတယ်။ဟော့တင်ဆန်ကမောင်ဆန်ကောင်းကိုအမြဲတမ်းပဲရန်လိုတတ်တယ်။တိုက်ရိုက်ဒုက္ခပြလို့မရရင်တွေ့ဝါယူပြတယ်။မောင်ဆန်ကောင်းကိုတရွာလုံးကလည်းအားကိုးကြတယ်။ဒီနေ့မှတော့မောင်ဆန်ကောင်းရွာထဲကိုအတော်မှာကျိုးကြီးတစ်ချောင်းကတွန့်လိန်နဲ့မောင်ဆန်ကောင်းစီကိုလာနေတာတွေ့ရတယ်။မောင်ဆန်ကောင်းမြင်မှသာကြိုဖြစ်လို့တခြားတို့မြင်မှာမိုးကြီးဖြစ်နေတယ်။ဟာဟိုမှာမိုးကြီးကွာမိုးကြီးအေးဟုတ်တယ်ကွာမောင်ဆန်ကောင်းစီသွားနေတာ။မိုးကြီးကမောင်ဆန်ကောင်းနောက်ရောက်တဲ့အခါမောင်ဆန်ကောင်းကခြေထောက်လေးထိုးပစ်လိုက်ရ။မိုးကြီးကမောင်ဆန်ကောင်းကိုလှမ်းပေါက်တယ်။ဟာအမလီပေါက်လိုက်ပြီဒုက္ခပါပဲ။ရွာသူရွာသားတွေအော်လို့မဆုံးနိုင်ခင်မိုးကြီးကမောင်ဆန်ကောင်းကိုပေါက်ပေါက်ပြီးကျင်မှာကျိုးကြီးဖြစ်သွားတယ်။ဟဲ့ဟာမိုးကြီးကကျိုးကြီးဖြစ်သွားပြီနားလေတကြွန်းသူပြောက်ကဒါဆိုဒါကတိုက်မိုးကြီးပဲဖြစ်ရမယ်ခွားတင်ဆန်တစ်ချက်ဖြစ်ရမယ်လူတွေပြောနေတုန်းမှာမောင်ဆန်ကောင်းကမိုးကရဲ့ထင်ရကိုလက်နဲ့တက်ချလိုက်ရချက်ချင်းမပြောက်ပြီးတော့ဆုံးမကြီးစီမှာသွားပြီးပေါ်တယ်ကြည့်ရတာတန်ပြန်တာသူ့လို့တို့သူပြန်ပြီးတော့ခံရတာဟဲ့ငါကတော့ကိုစွန့်နေပါလားငါက
သူ့ကိုလှုပ်တာအေးပေါ့လေငါလှုပ်တဲ့ဆက်ကငါနိုင်ကမယ်တယောက်ထည့်ပြောပြီးတော့ကျိုးတချောင်းကိုယူမှန်းမှုတ်ပြီးတော့ငွေဖြစ်သွားတဲ့ခါခြေထောက်ကအစိတ်တွေကိုဆုပ်ခိုင်းနေဟင်းဟင်းတင်ဆန်နဲ့တက်တင်ဆန်နဲ့ရှိတယ်ထင်းခွင့်မကြုံရေခတ်တော့ကြုံအောင်မှာပေါ့စံကောင်းရဲ့တနေ့မှာတော့ခေါင်းချောင်းနောက်မှာနေတဲ့လေပိုင်ရှင်ဦးတွင်းရှင်ကသူ့ရဲ့သားဖြစ်သူမောင်ကျော်စွာကအဲ့ရာထဲမှာတောင်းကျနေတယ်ဟာဟာငါ့ကိုဘာမှတ်နေလဲကွာစံမှဲ့တယ်ကွာအကုန်လုံးကိုတက်ပြစ်မယ်အဲ့လိုပြောဆိုပြီးဂုံဂုံဆိုတဲ့တနေ့တူပစ္စည်းလေးကိုပြချပြီးတော့အောက်ခွနေတယ်ဟဲ့အဖေကိုလည်းပဲညှစ်နေပြီးမောင်လေးမလုံနဲ့လေမောင်လေးမလုံနဲ့လေဟဲ့ကောင်ကြော်တင်းတို့ရွှေတို့တို့လာကြစမ်းကွာဒီမှာကွာလေပဲညှစ်နေပြီငါသားကသူ့အဖေကိုလဲစင်းငါတွေဦးတွန်းရှင်မေမတော်လာခင်ကလန့်ခေါ်တယ်ယောက်ျားတန်တော်မှာနှစ်ယောက်အတင်းဆွဲတာမနိုင်ဘူးတွားတော့တွားမဖြစ်ဘူးမောင်ဆန်ကောင်းကိုတော့ခေါ်ဒေါ်လာခင်ကတမေအကြီးဆုံးနှင်းတွေကိုပြောလိုက်ပါတယ်တမေပြည့်သူနှင်းတွေလည်းအပြေးတစ်ပိုင်းထွက်သွားပြီးတော့မောင်ဆန်ကောင်းကိုတော့ခေါ်တယ်မောင်ဆန်ကောင်းရေမောင်ဆန်ကောင်းနင်းတွေကမောင်ဆန်ကောင်းထက်လေးနှစ်ကြီးတယ်မောင်ဆန်ကောင်းက22နှစ်နင်းတွေက26နှစ်ဖြစ်တယ်ဗျာမနင်းတွေဘာဖြစ်လို့လဲဗျာအမမောင်လေးလေဘာဖြစ်မှန်းမသိဘူးလိုက်ကြည့်ပြပါအောင်အိမ်မှာတောင်းကျနေတယ်ဩဟုတ်ကဲ့ဟုတ်ကဲ့ခဏလေးကျွန်တော်ဆေးလွယ်ယူလိုက်အောင်မေးမောင်ဆန်ကောင်းတယောက်ဆေးလွယ်ယူပြီးတော့ထွက်ခဲ့တယ်အိမ်ကိုရောက်တဲ့အခါကျော်စောကမျက်စိကြီးနေရပြီးတော့ဘာဘသူ့ကိုခေါ်လာခဲ့တာလဲကွာဟမ်ဘသူမှမကြောက်ဘူးနော်တတိရှင်လာခဲ့စမ်းအေးငါလာပြီမောင်ဆန်ကောင်းတယောက်အိမ်မထဲကဆရာတော်ပေးတဲ့ဆရာတော်ရုပ်ထုလေးကိုပြလိုက်တဲ့အခါကျော်စောတယောက်ဒူးထောက်ချသွားတယ်ကြောက်ပါပြီဗျာကျွန်တော်နောင်မလုပ်တော့ပါဘူးမင်းကဘသူလဲစံမဲ့ပါဆရာလေးဘာလို့ဝင်ပို့ပြီးတော့ဒုက္ခပေးတာလေတင်ဆန်းလှုပ်ခိုင်းလို့ပါမင်းကဘာကောင်းလဲရွာအထိတ်ကရှီအောင်ဆက်ကြီးမှဆောင်းနေဘလို့ပါဆရာလေးမင်းကဘလို့ဖြစ်ပြီးတော့သူ့ကိုမနိုင်ဘူးလားဟင်အင်းသူကဘိုးဘွားဆင်ဆက်ပညာတွေပေါင်းနေတာပါကျွန်တော်မနိုင်ဘူးသွားမင်းသွားတော့သူ့ကိုနိုင်မဲ့ပညာငါပေးလိုက်မယ်သူ့ကိုခေါ်သွင်းလာခဲ့ဟုတ်ကဲ့ဆရာလေးဘလို့လဲထွက်သွားရကျော်စောကချက်ချင်းပဲတုံ့ပြန်လာပြီးတော့ပါလေဆန်ကောင်ငါမွေးမှာငါမိလောက်ရှိတဲ့ကိုငါ့ကိုနိုင်မထင်လားဩဟုတ်လားခမားမိလောက်ရှိတဲ့ဟာလေးလက်ဆောင်ကိုလေမိကြည့်လိုက်ဦးအဲ့လိုပြောပြီးတော့စိတ်မုံလေးဖြန်လိုက်ရအာအမလီတည်ပါပြီဦးလိုက်တာကြောက်ကြောက်ပါပြီပြောလေခမားမိလောက်လေးကဘာမှမလုပ်ရသေးဘူးပါလေစေးလေးပဲဖြူပါသေးတာပူလို့ပါကြောက်ပါပြီဒီတိုင်းတော့မရဘူးသူများကိုဒုက္ခပေးတဲ့ပညာချုပ်ကိုလှုပ်ရင်ဖြစ်ပြီးမယ်လှူပါမယ်ငါအသက်ကြီးနေပြီမခံနိုင်တော့ဘူးပူလာပြီအခုဖြည့်ပေးလိုက်တာနဲ့ခမားပညာပါတိတ်မိသားဖြစ်သွားပြီအဲ့လိုပြောဆိုပြီးတော့လက်နက်ကိုဆွဲယူသလိုလှုပ်လိုက်ရကျော်စောတယောက်ပြုတ်ခွေသွားပြီးတော့ဆုံးမကြီးထွက်သွားတယ်သူ့ကိုဒီစိမ့်မုံတိုက်လိုက်ပါကောင်းသွားလိမ့်မယ်အဲ့ကစပြီးတော့ရွာထဲမှာဆုံးမကြီးလည်းမရှိတော့ဘူးဟုတ်တယ်ဆန်လေတာမန်လိုဖြစ်ပြီးတော့ဖခင်တရားကိုကမ်းရှင်းလာပြီးလူတိုင်းကိုမြေတားထားတယ်။မောင်ဆန်ကောင်းကိုလည်းရွာသူရွာသားတွေပို့ပြီးတော့လေးစားရှုံကြည့်လာတယ်။မောင်ဆန်ကောင်းတရားအသက်68နှစ်ထိသရဝါးတွေကိုကယ်တင်ပြီးတော့ဝါးစုလာပြီးနေမှာထွက်ရလမ်းကိုမြန်သွားတယ်။စိတ်ညစ်စရာပဲမနက်စောစစီကျွန်တော်ရဲ့ပုံပိမှန်တရှိရာတဲပင်ချိန်မှာစုပ်ပုံနေတဲ့အမိုက်တွေကြောင့်စိတ်ပြတ်သွားမိတယ်။တကယ်တော့လွန်ခဲ့တဲ့နှစ်နဲ့သုံးနှစ်ခန့်ကဒီတရားလှပတဲ့နေရာလေးကိုလူတွေတိတ်ပြီးမသိခဲ့ခင်ကကျွန်တော်ရုပ်စိုးပုံပြီးစတဲ့နှစ်တွေကအရန်တရာစိတ်ချမ်းမြေ့စရာကောင်းတဲ့နေရာဖြစ်ခဲ့တယ်။တရားအေးချမ်းလာပြီးတော့ရေတွေတသွင်းသွင်းစီးဆင်းနေတဲ့စံကြောင်လေးဘေးမှာစိမ့်ဆိုးနေတဲ့မျက်ခင်းတွေလှပနေတဲ့တောပန်းလေးတွေနဲ့တေးပေါင်းဆောင်အခမဲ့တည်ကျူပေးတဲ့ကျင်းကတရကတို့ကြောင့်ဒီနေရာလေးကတာရင်တကနန္နာကန်ကြီးပမာထင်မှားလောက်တယ်။နောက်တော့တဖြည်းဖြည်းနဲ့လူသိများလာတယ်။
လူသားတွေကတင်းနေရကိုလူသားတွေတို့ကအထူးသဖြင့်ခြေတူကြီးစားဆုံးတွေအပန်းဖြစ်နားကိုဆရာနေရဖြစ်လာတယ်။ကျွန်တော်ကတော့တရက်ပင်ဆောင်ရုပ်ကစိုးဖြစ်တယ်။ကျွန်တော်တို့တရက်ပင်ကိုစိုးဆန်လာတာနှစ်ပေါင်း200ပြည့်တော့မယ်။ကျွန်တော်ကလူသားဖြစ်တော့ကအရန်ကိုမွေးတိလာတဲ့လယ်သမားတဦးဖြစ်တယ်။ကုသိုလ်ကောင်းမှုဆိုလို့ဘာတခုမှမရှိခဲ့ဘူး။လက်ကတဲ့ရိုးတွေကိုဖျက်ပြီးရွာစီကိုဆုံးခံကြွားကြတဲ့ယဟန်တွေကိုကျွန်တော်မြင်တယ်။မိုးရင်းကာလဖြစ်တာကြောင့်ဒီယဟန်တွေကလက်ကတဲ့ရိုးပေါ်မှာရှိတဲ့ရှုံဖော့အိုင်တွေကိုရှောင်ဖယ်သွားရင်းနဲ့ရေတွေပြေးချန်တဲ့လယ်အတွင်းကိုအမြဲတမ်းလို့ပြောချတာကိုကျွန်တော်တွေ့ရတယ်။နောက်တော့ကျွန်တော်စိတ်ကူးရမိတာကကျွန်တော်လယ်အတွင်းမှာပေါက်ရောက်နေတဲ့တရက်ပင်ကတရက်တွေနေစာတစ်ချက်ကိုယူပြီးတော့ဘွားအိုင်တွေကိုဖာထရင်နဲ့ယဟန်တွေသွာလာဖြောင်းပြဖို့ကိုညီဖို့တယ်။အဲ့ဒီကုသိုလ်ကြောင့်အခုလိုရုပ်ကစိုးဘွားကိုရောက်ခဲ့ရတယ်။ကျွန်တော်ဗိမာန်နဲ့မလန့်မကပ်မှာတော့ကိုကိုပင်တစ်ပင်နဲ့အင်ဂျင်ပင်တစ်ပင်ရှိတယ်။ကိုကိုပင်မှာတော့လုံခဲ့တဲ့နှစ်ပေါင်း800ခန်းကရုပ်ကစိုးကြီးတစ်ပါးရှိတယ်။အင်ဂျင်ပင်ပေါ်မှာတော့နှစ်ပေါင်း600တက်တက်ရှိတဲ့အပတ်ကြီးတစ်ကောင်ရှိတယ်။ဘလိုပဲဖြစ်ပါစေသူတို့ကကျွန်တော်ရဲ့အိမ်နာချင်းတွေဖြစ်တယ်အရှင်ရုပ်ကစိုးမောင်ကောင်းကြီးတို့တော့တရင်နဲ့တရက်နိုင်ပိုင်းကိုမနေရဘူးလူတန်ခွေးတန်နေနဲ့ပဝန်းကျင်တစ်ခုလုံးကိုစူညာနေတာပဲဟုတ်ပါဦးစုရဲ့အရင်တော့ကအဲ့လောက်မစိုးဘူးဗျဒီနေရာကိုလူတွေပိုတိသွားတော့တရင်နဲ့တရက်လာလိုက်တဲ့လူတွေပြောပြောနေတဲ့ဖူးခတ်တို့ဟာဝန်ကြီးတို့တောင်ဒီလောက်စီပါမလားမသိဘူးဗျာကျွန်တော်ကတပတ်ကြီးဖိုးစုကိုယူရီတမှုနဲ့ဥစုလို့လာခေါ်တယ်ကျွန်တော်ရဲ့တပတ်ကြီးဥစုရဲ့ကုတ်ကုတ်ပင်ဆောင်ယုတ်ကစိုးကြီးဥလိမ့်မာရဲ့နေထိုင်တဲ့တပင်တွေကစမ်းကြောင်းလေးရဲ့အရှိတ်ဘက်မှာတည်ရှိပြီးတော့စမ်းကြောင်းလေးရဲ့နောက်ဘက်မှာတော့ခြုံပုတ်တစ်ချုံနဲ့ညောင်ဝင်တပင်တည်ရှိတယ်အဲ့ညောင်ဝင်မှာနတ်ဘလူးမနန္နာမိုကီနေထိုင်တယ်အဲ့ဒီဘလူးမနဲ့ကျွန်တော်တို့ဗိမာန်တွေကချောင်းတစ်ခုသာချပေးမယ်။အဲ့ဒီဘလူးမနဲ့အဆက်ဆံသိမ့်ရှိလာဘူး။အဲ့ဒီဘလူးမကတော်တော်ကိုမာနာကြီးတယ်လို့သိထားတယ်။တကယ်ဆိုရင်တပတ်ကြီးဥစုတို့မှတာဝန်ရှိတယ်။အရင်ဖြားမရှိ၊ကျုပ်ကဘယ်ကိစ္စနဲ့တာဝန်ရှိရတာလဲ။ဥစုစကားကိုကြားပြီးတော့တော်တော်တုံးတဲ့တပတ်လို့မှတ်ချက်ချမိတယ်။ဒီလိုလေးဥစုရဲ့နာနာဘောတရံကိုလူတယောက်ကိုကိုထင်ပြပြီးတော့ချောက်လှန့်လိုက်ရင်လူတွေလက်တစ်ဆင့်စကားတစ်ဆင့်ကြာပြီးတော့လာရဲကြမှာမဟုတ်ဘူးကျွန်တော်ပြောတာမှန်လည်းမဟုတ်တာဦးလိမ့်ပါအေးဟုတ်ပါကျွန်တော်ပြောတာကိုဦးစုကရှုံ့မွေးစွာနဲ့ကြည့်ပြီးတော့ဗဇက်ကပြောတော့လွယ်လွယ်လေးกว่าလူတယောက်ကိုချောက်ချင်တိုင်းချောက်လို့ရလားဟမ်နာနာဘွားတွေမြင်ရတယ်ဆိုတာတတော်ကြီးကိုဘုန်းကန်နေတဲ့လူမှမြင်ရတာနောက်ပြီးတော့ချောက်လည်းမချောက်ချင်ဘူးအကုတို့ကြည်လုံးလို့ထဲပေါင်းများစွာနာနာဘဝဖြစ်နေနေလာပြီးကျုပ်ခန္ဒီမှာအကုတို့တွေထပ်ပြီးမလုပ်ချင်ဘူးတပတ်ကြီးပြောတာလည်းမှန်တာမို့လို့ကျွန်တော်လည်းဘာမှထပ်ပြီးတော့မပြောတာတော့ဘူးမောင်ကောင်းကြီးစမ်းချောင်းနောက်ဖက်ကိုကြည့်စမ်းဦးလိမ့်မှာပြောလိုက်တဲ့စကားကြောင့်ကျွန်တော်စမ်းချောင်းနောက်ဖက်ရှိရာကိုလမ်းကြည့်လိုက်တယ်အချိန်ကညနေစီစာပင်ကုန်ဆုံးသွားပြီးမောင်ရင်ပြိုးစားချိန်လူသွားလူလာတိတ်မရှိတော့ဘူးအဲ့ဒီလူမရှိတယ်လို့ဒီနေ့ကြာကနေနတ်ဘလူးမနန္ဒာမုခိနေထိုင်တဲ့ညောင်မင်းကြီးမှာလူသားမင်းပြူတွေတယောက်ကိုမြင်တွေ့ရတယ်။ဘာလို့လဲဦးလိမ့်မှာအဲ့ဒီကလေးမလေးကိုကျွန်တော်တို့မြင်မှုသာပဲခါတိုင်းဆိုသူ့ကောင်လေးနဲ့လာလာပြီးတော့ချိန်တွေ့နေကြတာလေဒီနေ့တော့သူ့ကောင်လေးမပါဘူးထင်တယ်တိတ်ချကြည့်မောင်ကောင်ဒီကလေးမလေးမူရာကိုကြည့်စမ်းအမှားရင်တခုတော့လောက်တော့မယ်ကျွန်တော်တိတ်ချကြည့်လိုက်တော့သူမမျက်နှာမှာတခုကိုအောင်းအီးထားတယ်လို့ခံစားရပြီးတော့သူမရဲ့ဝမ်ပိုက်ကိုလည်းမကြာခဏဖိနှိပ်နေပြီးမျက်လုံးတွေကတခုကိုလိုက်ရှာတယ်လို့ခဏကြာတော့သူမရှာနေတဲ့ရာကိုတွေ့တော့မှရတယ်သူမရဲ့ခြေလန်တွေကနတ်ဘလူးမနနာမိုကီနေထိုင်ရာညောင်မင်းအော့စီကိုတိုးဝင်သွားတာကိုမြင်တွေ့လိုက်ရတယ်အခုမှသူမဘာလို့တော့မယ်ဆိုတာကျွန်တော်ရေးမိလိုက်တယ်ဒုက္ခပဲဦးလိမ့်မာဒီကလေးမလေးနဲ့ဟုတ်ပါသူ့အနားမှာဒီလောက်ချုံပုတ်တွေပေါနေရက်နဲ့တော်တော်ယူမိုက်တာပဲယူမိုက်တာကိစ္စမရှိဘူးမာနာကြီးတဲ့နဘလူးမာက
သူ့ရဲ့ဗိမာန်အောင်မှာအပေါ်လေးသွားတာကိုနားလေခွင့်လို့လိမ့်မယ်လို့ပထမိဘူးခဏကြာမှတော့အဲ့ဒီမိန်ကလေးကကိစ္စပြေးသွားဟန်တူတယ်ပေါ်ပါသွားဟန်နဲ့စမ်းချောင်းလေးနီးကိုပြန်ရောက်လာတယ်စမ်းချောင်းလေးရဲ့ကမ်းမနဲ့ဗိမာန်ပြန်ကျဲနေတဲ့တောပန်းပွင့်တွေကိုချွေပြီးတော့စမ်းချောင်းလေးကိုပြစ်ချရင်းနဲ့အချိန်ဖြုန်းနေတာကိုမြင်ရတယ်အချိန်မှာသူမရဲ့နောက်မှာတစ်စုံတစ်ယောက်ကချင်းကလာတာကိုတရင်ထားမိပုံမရဘူးဒုက္ခပဲဦးလိမ့်မှာဟိုကောင်မလေးတော့ဒုက္ခရောက်တော့မယ်နန္နာမုခိကကျေနပ်ပုံမရဘူးအဲ့ဒီမိန်ကလေးနောက်ကိုတဖြည်းဖြည်းချင်းကလာတယ်နဗလူမကိုကြည့်ရင်လည်းကျွန်တော်တို့တကယ်ကိုစိတ်ပုံမိတယ်ကျွန်တော်တို့အနေနဲ့ဘာမှလုပ်မပေးနိုင်နန္နာမုခိကအကြီးအကျယ်ဒေါသထွက်နေတာကိုသူမရဲ့ရေရဲနေတဲ့မျက်လုံးတွေကိုကြည့်ရင်သိနိုင်တယ်နောက်ဆုံးမှာတော့နတ်ဘလူးမားကအဲ့ဒီမိန်ကလေးကိုနောက်ကျောကနေချောင်းထဲကိုအချိန်ဟုန်ပြင်းစွာနဲ့တွန်းချလိုက်တာကိုကျွန်တော်တို့မြင်တွေ့လိုက်ရတယ်။ဘွန်းဆိုတဲ့ရေထဲကျတဲ့နေသူအမလီကဲရပါအောင်ရှင်ကဲရပါအောင်မိန်ကလေးကတစ်ချက်သာအော်ဟစ်နိုင်ပြီးတော့ရေအောက်ထဲကိုနှိမ့်မြုပ်သွားတာကိုမြင်တွေ့လိုက်ရတယ်။ဖျားကြီးဒုက္ခပါပဲ။ဟိုမိန်ကလေးကရေမကူးတတ်ဘူးထင်တယ်။ဦးလိုက်ပါအပေါ်တက်လာတာမတွေ့ရဘူး။ကျွန်တော်တို့စိုးရင်စိမ့်နဲ့ကလေးမလေးပေါ်တက်လာကိုဆောင်းနေတယ်အတန်ကြာတဲ့အထိပေါ်မလာဘူးနောက်ဆုံးမှာတော့ချောင်းအတွင်းကနေပါလာတဲ့ຢာတကူအပေါ်တက်လာတာမြင်ရတယ်အဲ့ဒီမိန်ကလေးရဲ့ဝိညာဉ်သူ့မရဲ့ခန္ဓာကိုယ်ကိုထာဝရဆုတ်ခေါ်သွားပြီလို့ကျွန်တော်တို့စိတ်မကောင်းစွာနဲ့နောက်ဆုံးသိလိုက်ရတယ်စိတ်ညစ်လိုက်တာမောင်ကောင်းရဲ့အချိန်မတော်ဘသူငုံနေတာလဲတပတ်ကြီးဖိုးစုမိလိုက်တော့မှကျွန်တော်အောက်မှာငိုကျွေးနေတဲ့တနာဆရာကောင်းလာတဲ့ဝိညာဉ်ပြိုလေးကိုလှမ်းကြည့်လိုက်ပြီးတော့တပ်ပြင်းချမိတယ်။မနေ့ကကျွန်တော်ပြောပြတဲ့ကောင်းမလေးလေးကြည့်ရတာလမ်းပြောင်းနေပုံရတယ်။ဟုတ်တယ်။တနာဆရာပဲ။ဘလူးမားနဲ့မှသွားတူတာကိုကနေပါဦး။သူ့မားကပရလောကသားဖြစ်သွားပြီဆိုတော့အကူအညီပေးမှာပဲ။ဟဲ့ဟဲ့ဟဲ့ကလေးမ။တပတ်ကြီးဖိုးစုရဲ့တန်ကြာတော့သူ့မားကထိတ်လန့်စွာနဲ့ပေါ်ကိုလှမ်းကြည့်တော့တပတ်ကြီးရဲ့ပုံစိုးပန်းစိုးတရံကိုအရင်မြင်သွားတယ်။အမလီပိတ်တာကြီးကဲကြပါအောင်ရှင်ကဲကြပါအောင်မိမိပြိုလေးရဲ့တုံ့ပြန်လိုက်တဲ့ပြုံမှုကြောင့်ရှုံ့မဲ့သွားတဲ့တပတ်ကြီးဖိုးစုမျက်နှာကိုကြည့်ပြီးကျွန်တော်ရဲ့ရင်စိတ်ကိုမနေကိုအောင်းဝေးထားရတယ်။ကျွန်တော်လည်းမနေတာတော့ဘူး။မကြောက်နဲ့ကလေးမတို့တွေကမင်းကိုကိုညင်ချင်တယ်။ကျွန်တော်အတန်ကြာလို့ကျွန်တော်ရှိရကိုသူမကလှမ်းကြည့်တာမြင်နိုင်ရတယ်။ဝင်းဝါတောက်ပါနေတဲ့ကျွန်တော်ရဲ့တရံကိုသူမအာကိုတကြီးလှမ်းကြည့်တယ်။အကိုကနှစ်သားလာရင်သမီးအိမ်ပြန်ခြင်းလို့သမီးကိုကူညီကြပါနော်။အကိုနှစ်သား။ဒါဘောကောတို့တွေကမင်းကိုကူညီခြင်းလို့လှမ်းခေါ်တာ။ဒါနဲ့စကားမဆက်။ဒီဘက်ကမင်းထင်တယ်လို့ပိတ်တာမဟုတ်ဘူး။သူကတပတ်ကြီးဖိုးဆိုတဲ့မင်းကိုဒုက္ခမပေးဘူး။အခုမှပဲကလေးမကတပတ်ကြီးဖိုးဆိုကိုမဝတ်မရင်နဲ့လှမ်းကြည့်တယ်။ကိုဘက်ကပြန်มาနေတဲ့ရုပ်ကစိုးကြီးဥလိမ်ပါတဲ့ကဲကလေးမမင်းကိုတို့ကဘယ်လိုကူညီရမလဲဟုတ်သမီးအိမ်ပြန်လို့မရဘူးနောက်ပြီးတော့လမ်းမှာတွေ့တဲ့လူတွေကိုအကူအညီတောင်းကြည့်တာသူတို့ကသမီးကိုဘာမှပြန်မပြောဘူးကလေးမလေးကငုံနေတယ်သူတို့ကိုကြည့်ပြီးတော့ကလေးမကသူ့ကိုသူဘူးညင်ဘွားရောက်နေတယ်ဆိုတာမသိသေးဘူးဆိုတာကိုကျွန်တော်တို့တွေစိတ်မကောင်းစွာသိလိုက်ရတယ်ကလေးမစိတ်ကိုထိမ့်ပြီးသိချနာထောင်ကလေးမမင်းတို့တွေကိုဘာလို့မြင်ရလဲသီလားမင်းကတေးဆုံးပြီးတော့ဝိညာဉ်ပွားရောက်နေလို့တို့တွေကိုမြင်ရတာကျွန်တော်စကားကိုသူမလုံးဝမယုံကြည်နိုင်ဖြစ်သွားတယ်မဟုတ်ဘူးမဟုတ်ဘူးအဖြစ်နိုင်မို့တမိကဘာလို့တည်ရမှာလဲတမိမတည်ဘူးနော်စိတ်မကောင်းပါဘူးကလေးမမင်းကဟော့ဟို့ချောင်းထဲမှာရေနစ်ပြီးတေးဆုံးခဲ့တာကလေးမလေးကတရှိရှိငိုကြွေးပြီးတော့နောက်ဆုံးတော့အဖြစ်မှန်ကိုလက်ခံသွားပုံရတယ်။ဒါဆိုသမီးအိမ်ပြန်ပြီးတော့သမီးမိဘတွေကိုမြင်နေတယ်။ခတ္တာကသမီးဒီနေရာကနေထွက်သွားပြီးတော့ဒီနေရာကိုပဲပြင်ပြင်ရောက်လာတာ။သမီးအိမ်ပြန်ခြင်းလို့သမီးကိုကူညီပါနော်။သူမစကားနားထောင်ပြီးတော့ကျွန်တော်ကတပတ်ကြီးပါနားမလည်နိုင်ဖြစ်သွားတယ်။သူမဘာလို့အိမ်ပြန်နိုင်ဖြစ်နေပါလဲလို့တွေးမိရဖြစ်နေတယ်။ကလေးမမင်းအိမ်ပြန်လို့ရမှာမဟုတ်ဘူး။ဘာလို့လဲဆိုတော့
ဒီချောင်းထဲမှာရှိတဲ့ခနာကိုကြီးကိုမင်းကဆွဲလန်းနေတာဒီခနာကိုကြီးရှိနေတယ်လို့ဒီနားလေးတွေမှာပဲမင်းကတဝက်လေဖြစ်နေဦးမှာအခုမှပဲကျွန်တော်တို့သဘောပေါက်သွားတယ်ဒီကလေးမလေးရဲ့ခနာကိုကိုသူ့မိဘတွေတကြုံမပြေးမချင်းလိပ်ပြပွားနေတထိုင်ရမယ်ဆိုတာသိလိုက်ရတယ်သုံးလေးရကြတဲ့အထိမင်းကလေးရဲ့လောင်းကိုလာရောက်ရှာဖွေသူကိုမတွေ့ရဘူးသုံးလေးရတွေမှာကလေးမလေးရဲ့ငိုကြေးတန်တွေနေ့စဉ်ရဲ့ဆက်ကျွန်တော်တို့ကြားနေရတယ်ကျွန်တော်တို့ရင်ထဲမှာခန်းစားနေရတယ်ကြည့်ရတာဒီကလေးမလေးလောင်းကရေရောက်ထဲကနုံတွေနဲ့ညှိပြီးတော့တိတ်မိနေပြီထင်တယ်တပတ်ကြီးပိုးစုရဲ့စကားကဖြစ်နိုင်ပွဲရှိတယ်လို့ကျွန်တော်စဉ်းစားမိတယ်အဲ့ဒီခါကလေးမလေးကကျွန်တော်တို့စီကိုအမောတော့ပြေးလာတာကိုမြင်လိုက်ရတယ်ဦးလေးတို့အကိုတို့ဒီဘက်ကိုတမိဖေဖေနဲ့မမေလူတွေကိုခေါ်ပြီးလာနေကြတယ်ဒါပေမဲ့သူတို့သမီးဩတန်ကိုမကြားဘူးသမီးကိုကူညီပါဦးကလေးမမင်းလောင်းကိုရှာဖို့ရောက်လာတာမင်းလောင်းရှိတဲ့နေရာကိုမင်းသိတယ်မဟုတ်လားဦးလိမစကားကိုသူ့မကောင်းချင်းပြတယ်ခတ်တာကသူ့အလောင်းကရေရောက်ထဲမှာသူ့မပဲသိနိုင်မှာလူတွေကိုဘလုတ်ပြီးတော့ညွန်ပြမှလည်းဦးလိမကျွန်တော်စကားကိုဦးလိမကစဉ်းစားလိုက်ပြီးတော့ကလေးမကိုလှမ်းကြည့်တယ်မင်းမိဘလက်တွေထဲမှာဘာတွေပါလဲတမီးပြပြစမ်းတမီးကအုံးနေကြခေါင်းအုံးဖြူလေးတော့ယူလာတာတွေ့တယ်ဦးလေးသူ့မှာစကားကြပြီးတော့ကျွန်တော်တို့တွေအချင်းချင်းပြုံးမိပြီးတော့စကားတစ်ခုကိုတန်ထွက်ပြီးတော့ရေရွတ်မိလိုက်တယ်ခေါင်းအုံးရေချစီရင်မယ်ခလီမတေချာနာထောင်မင်းမိဘတွေကမင်းရဲ့ခေါင်းအုံးကိုအသုံးပြုပြီးတော့မင်းနဲ့ဆက်သွယ်ဖို့စူးစမ်းလိုက်မယ်ဒီနေရာမှာမင်းကိုယ်တိုင်စူးစမ်းအားထုတ်ရမယ်။ဟင်။တမီးကမလုပ်ရမှာလဲ။မင်းမိဘတွေကခေါင်းအုံးရေချအစီရင်လုပ်လိုက်မယ်။ဒီချောင်းရဲ့အထက်ညာကနေမင်းရဲ့ခေါင်းအုံးကိုမြှောက်ပြီးတော့မင်းရဲ့လောင်းကိုရှာရမှာ။မင်းအနေနဲ့ခေါင်းအုံးကိုထိန်းချုပ်ပြီးတော့မင်းရဲ့လောင်းရှိတဲ့နေရာကိုညွှန်ပြရလိမ့်မယ်။ဒီစကားကြောင့်သူမှထိတ်လန့်သွားတယ်။ဒါပေမဲ့တမီးကအရာဝတ္ထုတွေကိုမှမကင်တွယ်နိုင်တာ။စူးစားရလိမ့်မယ်အဲ့ဒါကမင်းရဲ့နောက်ဆုံးအခွင့်အရေးဖြစ်သွားနိုင်တယ်ဒီအခွင့်အရေးလည်းလို့ဆုံးရှုံးသွားရင်တော့ထာဝရလေးလင်းဝိညာဉ်ပေါ်နဲ့နေထိုင်ရတော့မှာကဲအစီရင်စနေလောက်ပြီးမင်းမြန်သွားတော့ဖက်ခေါ်သွားတဲ့သူမကိုကြည့်ပြီးတော့သူမကောင်းကောင်းလုံနိုင်ပါမလားလို့ကျွန်တော်တို့စိတ်ပူမိတယ်ကျွန်တော်တို့အနေနဲ့ပွဲကြီးပရိသတ်သာလုံနိုင်နေဆိုတာသူမသိထားတဲ့နေရေထဲကမျောပါနေတဲ့ခေါင်းကိုထင်းချုပ်ဖို့တူမအမျိုးမျိုးစူးစမ်းနေတာကိုကျွန်တော်လှမ်းမြင်နေရတယ်။တခါတည်းရမှာစိတ်ပြက်လက်ပြက်ဖြစ်နေပေမဲ့ဇွဲမလျှော့တဲ့တူမစိတ်ကိုကျွန်တော်တို့ချီးကျူးမိတယ်။ချောင်းရဲ့ကမ်းမပေါ်ကနေလိုက်ပါလာတဲ့တူမမိဘတွေနဲ့လူတချို့ကခေါင်းအပေါ်စိတ်ဝင်စားနဲ့အကဲခတ်နေတာကိုတူမမြင်ရတယ်။ခီးတဝက်လောက်မှာတော့တူမခေါင်းအကိုတခါတည်းရခီးတွေ့နိုင်တာကိုဝမ်းမြောက်ဖွယ်တွေ့ရတယ်။သူမလိုရက်တွေကိုကြည့်ပြီးတော့ကျွန်တော်တို့ပါစိတ်လှုပ်ရှားမိတယ်။အဲ့ဒီခေါင်းအုံးကတဖြည်းဖြည်းနဲ့သူမနေမြုပ်တဲ့နေရာနဲ့နေကလာတာတွေ့ရတယ်။အလောင်းရှိတဲ့နေရာရောက်ရင်ခေါင်းအုံးကိုအထက်ကိုဝတ်တင်လိုက်။နောက်ဆုံးတပတ်ကြီးကအားမလို့အားမရနဲ့စိုးရင်စော်နဲ့သတိပေးလိုက်တာကိုကြားလိုက်ရတယ်။သူမလောင်းရှိတဲ့နေရာကိုခေါင်းအုံးရောက်တဲ့အခါသူမအားကုန်တုံးပြီးတော့တွန်းပို့လိုက်တဲ့အချိန်ကြောင့်ခေါင်းအုံးကတပတ်လဲပြီးတော့ထပ်ဝဲသွားတယ်ဟုတ်ပြီကလေးမနောက်တစ်ခေါက်ထပ်ပြီးတော့ဝဲလိုက်ပါကျွန်တော်နှုတ်ကနေလှမ်းပြီးတော့သတိပေးလိုက်တော့သူမကနောက်တစ်ခါခေါင်းအုံးကိုထပ်ဝဲလိုက်တယ်ဟေးအဲ့ဒီနေရာကိုရှာအဲ့ဒီနေရာကိုရှာခေါင်းအုံးဝဲသွားတယ်အဲ့ဒီနေရာကိုတိချရှာနောက်ဆုံးမှာတော့လူအုပ်ကြီးတက်ကထွက်လာတဲ့စကားတန်းကြောင့်ကျွန်တော်တို့အားလုံးမတက်ပြင်းချမိသွားတယ်ခဏကြာတဲ့အခါကလေးမလေးရဲ့အလောင်းကိုတွေ့သွားပြီးတော့ကလေးမလေးလေကျွန်တော်တို့ကိုကျေးဇူးတင်တဲ့ပြုံးနဲ့ပြုံးသားခဲ့ပြီးသူ့မိဘတွေနောက်ကိုပြန်လိုက်သွားခဲ့ပါတယ်ဒီမှာနေမယ်ကျွန်တော်တင်ဆက်ပေးခဲ့တဲ့ပရလောကဇလံပြီးဆုံးပါပြီနားထောင်သူမိတ်ဆွေများလည်းကိုယ်စိတ်နှစ်ဖြာကျမ်းမှာချမ်းသာတော်မူကြပါစေ